အဓိကကတော့ဟိုဘက်မှာတော့သူတို့ရဲ့ဥပဒေကိုပဲလိုက်နိုင်ရမှာပေါ့နော်ကိုရီးယားနိုင်ငံကချမှတ်ထားတဲ့ဥပဒေကိုလိုက်နိုင်ရမယ်နောက်ပိုင်းကိုကဗီဇာပြောင်းချင်တာတွေပါတယ်အတွက်ဆိုလို့ရှင်လေသူတို့ကတန်ကြေးဆောင်ထားလားဒီလို overstay 3 လထက်နေဘူးလားဒီလိုဟာမျိုးတွေကိုကြည့်ရဖြစ်တဲ့အတွက်သူတို့ရဲ့ဥပဒေကိုလိုက်နာပြီးတော့နေထိုင်ရပါမယ်